ဒီနေ့ရမှာဘာလောရမလို့ကျွန်တော်ပြောရှင်းလေးလားသူလည်းငါ့ကိုကိုလည်းငါ့ကိုတိနေခဏတော့ဆောင်းလိုက်ခဏတော့ဆောင်းလိုက်ဒီကောင်လေးလည်းမဖွင့်ကျင်ပါပဲအဲ့လိုအချိန်မျိုးမှာကိုယ့်ကကိုကုန်းစည်းလေးနဲ့ဘေးကနေပတ်ပြီးတည်မလားဘေးကနေပတ်ပြီးဒီနားလောက်ကနေပတ်ပြီးဝင်လာလို့ရတယ်ဒီနားလောက်ကပတ်ပြီးဝင်လာလို့ရတယ်ဒီနားလောက်ကပတ်ပြီးဝင်လာလို့ရတယ်အေးဆေးပဲဒီအောက်ကဝင်လေဘာလို့ဒီဘောဝင်မလဲကျွန်တော်ပြောဟုတ်တယ်ဒီမှာတစ်ယောက်လောက်ဆိုရပြီ3လောက်ဆောင်းနေရမလို့ဒီမစ်မှာခရီးချင်းမှုအတွက်ဒီကောင်လောက်ထားနိုင်ရပြီလပုပေါ့ဗျာလပုလောက်လပုဒီကောင်လောက်ထားပြီးတော့ဘေးကနေပတ်လိုက်အေးဆေးပဲဒီဘေးကပတ်လိုက်အေးဆေးပဲဗျာဒီဘေးကပတ်လိုက်အေးဆေးပဲဒါကျွန်တော်အခုဒါ forward မရှိလို့ပြောရမှာမဟုတ်နော် forward ရှိနေလဲကာရဆိုတာဘေးကပဲပတ်ကြတာပဲဘယ်သူမှတဲမဆွဲဘူးတဲဆွဲရအကုန်လုံးကတိနေရှောင်းမှာပေါ့ဒီလိုမျိုးဘေးကဒီလိုပတ်လို့ရတယ်ဒီလိုပတ်လို့ရတယ်ဒီလိုပတ်လို့ရတယ်သိမလားအဲ့လိုမျိုးအဲ့လိုပတ်လို့ရတယ်ဒီလိုပတ်လို့ရတယ်ဘေးကဒီလိုဘေးကနေပတ်ဝင်လာလို့ရတယ်နောက်ဒီပေါ်ကနေလို့ပတ်လို့ဒါမှဒီတာဝါမချိုးထားတော့ဗျာဒီပေါ်ကပတ်လို့မရဘူးလားတာဝါချိုးထားရင်ဒီပေါ်ကပတ်လို့ရတယ်ဒီနားလောက်ကနေလို့ပတ်လာလို့ရတယ်ကုန်းသေးလေးနဲ့အေးဆေးပဲဘယ်သူမှဟိုဘာဖြစ်ရမလို့ကြောက်ရမလို့အာကျူကျော join ဟိုလေဖင်တုံအောင်ကြောက်ပြီးတော့ဘယ်လိုလဲဖင်တုံမကြောက်ဘူးလေဘယ်မှာကြောက်လို့လဲဟာကန်းနေ join လို့ရှိရင်တရနေမှာရိုက်တယ်ဟောဘယ်လိုကြောက်မော်တော့ကြောက်ဘူးလို့ဘလို့ဒါမဲ့အခုချိန်မှာတော့ hero ရဲ့မှာပြောမယ်ဆိုလို့ရှိရင် rank up ဖို့အလွယ်ဆုံး hero ပြောဆိုတော့ join မယ် brother နောက်ပြီးတော့အဲ့လို sort လို့အကောင်းဆုံး hero ဆိုတော့ join မယ်ဘာလို့ဆိုကူတော့ဆောင်းမပြန်လို့ကူတော့ဆောင်းမပြန် spare ရ direct လဲနေတယ်မှာအဲ့လိုကူတော့ adios ဆက်ဆက်ကညာတစ်ခါတော့သုံးရနေတယ်ကတော်ဆိုးနေပြီပြောမလို့အဲ့ဒီဖုန်းလိုက်တဲ့ချိန်မှာ join က invisible သဘောမျိုးဖြစ်နေတယ်မြင် invisible ဆိုတဲ့အိဗေကသူ့ကိုဘာလို့လို့မရဘူးအဲ့လိုမျိုးဘာမှမလုပ်လို့မရတဲ့သဘောမျိုးဖြစ်နေတယ်ဒါမိတ်ဆောင်ထွက်တယ်သွေးဆောင်တက်တယ် woman speed မြန်တယ်နော်ပြီးရင် crowd control imbue ဖြစ်တယ်အဲ့ဒီက sound free ရယ် no line တော့အဲ့လိုသဘောမကြောက်အဲ့ join လို့ပါ sound ဆိုးဘာမှကြည့်နေတာဘာမှအဖတ်လုပ်နေတယ်မလို့သိရမလား plain အဲ့ဒီဖွင့်ပြီးဝင်သွားလိုက်အောင်တခြား hero တွေကတော့နည်းနည်းလေးသိရမလားဟို timing လေးတွေဘာညာအဲ item လေးတွေလူရလေးဘာညာလေးရှိတယ် join ရတော့မလို့ဘာမှမလို့ဒါပဲတစ်ခါလာ genius ဆိုရင်ထဲကူလောင်းဖက်နဲ့ထဲပြီးရင် holy chris ပြီးရင် blood wind ထွက်သွားရင်တက်လို့မရတော့ဒီလပူကဆိုးနော်ဘာလို့လဲဆိုအေးဟိုဟောရိုက်လို့ရတယ်အဲကော့ရိုက်လို့ရတယ်ရိုက်ပြီသေးတာဟောဟုတ်တယ်ဟာ flicker နဲ့ရိုက်တယ်ဘယ်မှလဲနူလန် robert နဲ့ trade သွားပြီဝေဖန်တဲ့ M2 champion နှစ်ယောက်ဘယ်သူလဲ M2 champion ဖြူလားသူနဲ့ flat easy လား flat easy ကမွေးဖန်မအောင်အာရောဆွဲတယ်ဟာရောတေးလားအေး easy ပဲ 2C တာယာပဲဟွာဟုတ်တယ် referee ရလဲခြေရတာလိုက်ထပ်ပြီးတော့နောက်ချက်ပတ်စစ်မရတော့ပရိုဗီနက်ကလောက်ကတော့ကလောက်ကတော့လိမ့်အောင်စာမင်းတော့နှိမ့်တယ်ဒါပေမဲ့အလိုပြည်တယ်အချိန်တန်ရတော့ကလောက်ကလျှောက်သွားတယ်မှာဖြန်းလာဟုတ်တယ်စတစ်ကဒါတော့အနေများတဲ့အနေထားပဲကာကြာကောချောင်းနေတကယ်ကကိုလေးကိုပြေးရမှာလူချင်းမှာကောတက်လို့မရအောင်ကျင်းနေတယ်ဘာလို့ကောကတိဟိုကငပေါ်လဲမဟုတ်တတော်နေများနေထားလို့ပြောလို့ရတယ်ဂူနီပြား2မီဝါနေဟန်ပရီတေဝါဝုံးတကားကြတော့လိုရပြဒီနေရာမှာဘာလို့လိုလဲဆိုတော့ဒီအခုချိန်မှာဟိုဘက်ကဘာ information ရှိလဲဆိုလို့ဘလိုဒီ flicker မရှိဘူးဆိုရင် information ရှိရပြဘလိုဒီ flicker မရှိဘူးဆိုတော့ ਨੇ
အဲ့နေရာကိုတပြည့်တော့ရုံးတော့မှသိရမလား။ Nvidia ရုံးရုံး၊ Core ရုံးရုံး၊ Luna ရုံး၊တက်တဲ့ကောင်ရုံးရုံးရင် AC တက်လို့ရတယ်ဗျာ။ဒီ Pro ဒီကို Create တိုက်ပြီးတော့သိရမလား။အဲ့တော့အခုချိန်မှာဒီ Reflector မရှိဘူးဆိုတော့ဒီခြုံကစောင်းအရေးကြီးတယ်။အဲ့ခြုံဖြစ်ဒီခြုံဖြစ်ကိုကာကြာယူဝေးထားမှရမှာ။အဲ့ဒါမှ Pro ရာ save မှန်းမရမှာ။အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ဘာလို့လို့မရဘူး။ဒီကာကြာအခုချိန်မှာပုံနေပြောမယ်ဆိုရင်ဒီ parameter တွေကတော့လွတ်ထွားလို့ရပြီ။မြက်မှာသူ့ create သူ့သူစားနေလို့ရတယ်။ဘာမှမဖြစ်ဘူး။ create တော့ lesson စားနေလို့ရတယ်။ဒီကာကြာအခုချိန်မှာဒီ goal line ကိုရောက်နေရမှာ။ဒီမှာအဲဒီခရစ်ရှင်ပြီဆိုတာနဲ့ဒီနားရောက်နေအောင်ဒီနားရောက်ရောက်မြောက်ဒီနားရောက်အဲ့လိုရောက်နေမှရမယ်အကယ်၍ကိုက aggressive ဆော့နိုင်တဲ့အနေထားဆိုလို့ရှိရင် AD ရရင်ဆွဲလိုက်ပေါ့ဆွဲပြီးတော့အဲ့လိုလာတက်တဲ့ကောင်ပြန်ပြီးကိုက Brody နဲ့ counter ပြန်တက်လို့ရတယ်ဒါပေမဲ့အခုကသူ့ရမှာအဲ့လို communication ရှိမိနေဦးထင်တယ်ဟိုကောင်တွေကတိတယ်ဟိုကောင်တွေကအဲ့လို flicker မရှိမသိရောရောက်တော့ Nolan တန်းရောက်လာလား Nolan တန်းဆောင်နေလား Brody creator ရှင်တဲ့ Brody ကိုတီးပြီးအဲ့လိုနည်းနည်းကြုံနေရတဲ့ဒီသိတယ်အဲ့တော့ဒါကပြောမယ်ဆိုလို့ရှိရင်လိုအပ်ချက်လေးပေါ့နော်ကာကြာနဲ့ Brody ကြားမှာ communication လွတ်နေ miss communication ပေါ့အဲ့တော့ဒါကပြောမယ်ဆိုလို့ရှင်အဲ့လိုတကယ် top tier အသင်းတွေနဲ့တွေ့တဲ့အခါကျရင်ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်အဲ့လို Bresbel ကူတောင်းကိုတေချာမှတ်တက်တဲ့အသင်းကနောက်ဖျားတာပဲဗျာသိမလားအဲ့လို flicker မရှိရင်မရှိသလိုအဲ့ flicker မရှိရတာကိုခွင့်ကောင်းယူပြီးတော့ tower push တက်တဲ့ rest တက်တဲ့အသင်းတွေကတော်တော်တာတယ်အဲ့လိုအသင်းတော်တော်များကောင်းပြီဆိုလို့ရှင်ကြည့်လိုက်ဒီကောင်တွေကဟိုဘက်အသင်းရဲ့အောက်ပိုရှင်ဖြစ်နေရမျိုးတွေအဲ့လိုဘယ်တက်စပဲမရှိတဲ့အခြေအနေတွေကိုခွင့်ကောင်းယူပြီးတော့ lane push တာဟာတွေလာကန်းတာမျိုးတွေလောက်တက်တဲ့အသင်းတွေကပိုတာတာများတယ်အခုကျတော့ဒါကဘာဖြစ်နေလဲထိုးရကောပြီးရလက်တုံတုံမှာပဲ brother ဒါပထမဆုံး state experience ဆိုတော့ brother သွားဆော့ကြည့်လိုက်အဲ့ဖိလစ်ပိုင်မြေမှာဖိလစ်ပိုင်အသင်းကိုသွားဆော့ဒီအောက်ကအသေးအော်မှာ brother အဲ့လိုကောက်ကနေဗျာကျွန်တော် blacklist တော့ကျွန်တော်တို့ဆော့အောက်ပါကရတဲ့ကောင်တွေရှိတယ်မှာတကယ်မှာ retry ရွာလို့တော့ပြောမနေနဲ့တော့ retry ရွာရေကေးရွာရေဆိုလို့ရှင်ပြောမနေနဲ့တခါတည်းငိုအောင်ငိုချင်သွားမယ်နော်ရှိုက်ရတာကြီးရှိုက်ဟုတ်တယ်အဲ့လိုရဒီနေရာမှာဆက် invade လို့ရတယ်ဗျာတိလာပါဒီမှာ UTA ကုန်ရှိသေးတယ်ဘာလို့တော့ main base တော့လည်းမသိဘူးသိလားဒါကကြောက်တဲ့လက္ခဏာပဲသိလားအဲ့လိုပဲအဲ့လိုပဲပြောမှာဒီဟိုဘက်မှာဆို UTA ကုန်မရှိဘူးပြာကိုယ့်ဘက်မှာ UTA အကုန်ရှိသေးတယ်ဒီမှာကာကြောက် UTA ရှိတယ်မတူ UTA ရှိတယ် farm UTA ရှိတယ်ဒီဘက်က invade လို့ရတယ်နောက်ပြီးတော့ပြာ cloud ကဒီချိန်မှာ damage လောက်မထွက်သေးဘူးပြာသိလား brody ကအများကြီးပို့ထွက်တယ်ပြာအခုချိန်မှာရှင် DJ ဆိုလို့ရှိရင် brody ကအများကြီးပို့သွားတာပေါ့ဒီမှာ nigo က invade ရှင်တယ်ဒါပေမဲ့ကျန်တဲ့ကောင်တွေကတိုက်တိုက်တော်တော်တော်ဘက်ဘက်ဆိုတာမျိုးလာပါစေပလေးရင်တော့ပြောမယ်လို့ရှင်ဒါတကယ်ကြဲမှာတော့တကယ်ကြဲမှာကို6လို့ရသေးတယ်ဘာလို့ဟိုမှာလည်း flicker မရှိဘူးပြားမှာလား flicker နှစ်ခုမရှိဘူးကို့မှာလည်း flicker မရှိဘူးဒါပေမဲ့ကို့မှာအကုန်စိမ့်နေသေးတယ်ဒီဘက်က invade လို့ရတယ်ကို့ကမတက်စနဲ့ဆော့နေတယ်သူကမတက်ဆိုတော့သူက invade ချင်မှာနီကွာတော့ invade ချင်နေတယ်သွားမှာရှိတယ်ဘာလို့ဆိုဒီ Nolan ဆိုတာဘာမရှိဘာလို့လို့မရဘူး brother Nolan ဆိုတာဘာမရှိဘာလို့လို့မရဘူး Nolan ဆိုတာဘာမရှိဘာလို့လို့မရဘူးသူက funny လို့ပဲအဲ့ဘက်ကို invade လိုက်ထိုင်ရင်ဒီကောင်ရဲ့တည်မလား capacity တော်ကြောက်သွားပြီဖလကဦးတည်တိုင်းဟောမရှိဘူးဖလကဆွဲရတတ်တာခွေးကုတ်အဲ့ဆိုဒီလိန်ကိုချိုးလို့ရပြီချိုးတာဟုတ်တယ်ရိုက်တယ်ရောကာဘွန်ကတော်ရတော်စင်ပြေပွဲပဲဒီပွဲတော်စင်ပြေလို့ပြောလို့ရတော်စင်ပြေဘယ်မှာစမှာပါလဲဘယ်မှာစမှာပါလဲမားရရောမဟုတ်ဘူးပြာတိလားဘာလဲဆိုတော့ပြောမယ်ဆိုလို့ရှိရင်တော့ဗျာအမ်လက် movement လိုက်တာလည်းမဟုတ်တော့မဟုတ်ပါဘူးပြောမယ်ဆိုလို့ရှိရင်ဒါကအသေးဖွဲလေးပေါ့ဗျာအဲ့အဲ့လောက်ထိတော့မပြောတော့ပါဘူးအသေးဖွဲလေးကြတော့လည်းအဲ့လောက်ကြီးတော့ပြောချင်တော့အော်ကိုကုံလိုက်ပြောနေရဖြစ်မှာဆိုလို့အဲ့တော့သိဖွဲ့လေးကြောင်းပြောချင်တော့အဲ့ဒီပြီးဆွဲထားတိုင်းအဘလို့လားအော်ဟုတ်တယ်အုံးကဆောက်တလွဲအဆောက်တခုလို့ပေါ့အာဟုတ်တယ်
ဒီဘက်ကိုပြန်ရေးစမ်းပါကွာမကြည့်ကိုကမငေါအောင်လုပ်ရှိတယ် farm ဥတီရှိတယ်ဘာလို့ထွက်ပြေးမှာလဲဒီဘက်ဒီဘက်ကိုပြန်ရေးစမ်းပါဒိတ် area အေးမြူးပြီးပြာသေးတာသုံးချက်လုံးဒီဘက်ကိုရမ်းမလိုက်ဘာမှဖြစ်ဘူးသွားတယ်တင်ဖီလကကြံသေးတယ်တင်သေးလေးတယ်မနေ့ထွက်ပြေးနေအောင်သိရမလားမိုင်းဆက်ကွာအဲ့ငါမိသွားရရဆိုတာမျိုးနဲ့ကောက်နေမျိုးဒါဖြစ်တတ်ပါဒါလည်းသိဖွဲအသေးဖွဲပဲပြောတော့လားလဲဒါလည်းသိဖွဲပဲဆိုမပြောတော့ဘူးခါရီတော့လည်းဖြစ်တတ်ကြပါပဲသိရမလားထည့်ရဟုတ်တယ်မမအဟုတ်တယ်ကာကြဆွဲဆွဲဆွဲဟုတ်ဆွဲဝေးလာဘာသူဆွဲရဟုတ်ဆွဲရသိမှမသိလားအော်ဆိုတော့ဟိုကဆွဲရနော်ကောဆွဲရဟာဟုတ်တယ်ကောဆွဲရကောဆွဲရကောဆွဲရဆိုင်မောင်ဘာမှမရှိရဘူးလားဘာဖြစ်ကုန်ပြီဘလူတွေကဘလူဖလကောက်ကုန်ပြီလားไอ้กล้องอ่ะสปริงเนี่ยวะไอ้กล้องไอ้ตัดสายมาไอ้กล้องอ๋อတော်อยู่โอเคตลอดอเส้นไปบ่ายสู้บ่ดีกว่าน้องดูตลอดไฟตลอดไฟเอาไปเลยปวดหัวโฮมมันเพิ่นรู้เปียวหม่องเนาะแมคคอนโทรลอ่ะสู้รู้เปียวเลยฮะอย่างเปิดตัวจังโชว์ฮะรู้ตึกเลยล่ะบ่าร้องอ่ะเพลนว่ะเพลนว่ะล่ะตาออยวนตัดตัวบ่าร้องอ่ะเพลนฮะตลอดหลุยย้ายกองนี่เว้ยလာဒီရဆောက်အောင်တော့ဘုံဝင်တကယ်ကွင်းရတကယ်မဆောက်တော့ဘူးကောဘာကြီးခုံနေမှမသိဘူးတေရောတိုက်ဘာလို့လဲဟေးဆွဲဆွဲရမရှိဘူးလားဆွဲရဘာလို့လောက်ကုလုံးကြာနေရလဲဘယ်တော့မှဆွဲရဒီမှာလားအော်ဂေါ့ကိုဆွဲရဟုတ်တော့ဂေါ့ကလေတကယ်တော့ဆွဲရမလို့ပြောသီးလားဘာလို့လဲဆိုတော့ဂေါ့ဆိုတာလပူရိုက်လိုက်ရင်တော်သူပြီးနေတကယ်လပူရိုက်လို့မရတဲ့ဟီးရိုးတွေဖြစ်တဲ့အဲ့ဟိုအရဆွဲရမှာပါကလောက်တီကလောက်တီနိုလန်ကိုဆွဲရမှာကောကိုခဏခဏဆွဲရတယ်ကောကို3ရက်လောက်ဆွဲလိုက်တော့ဟာလေဘောနဲ့ sound free ရောပဲကျွန်တော်ပြောသိမှာကောကဆွဲရမှာလို့တော်သူရိုက်နေပြီးနေပြီကောဆိုတာဗျ80ရွယ် 80 ထိုးရချိန်မှာအဲ့လပူကအစ်စ်ရိုက်လို့ရတယ်ဘာမှမဖြစ်ဘူးနောက်ဒီဘာကိုပါ pharmacy ပါညံသေးအစ်စ်ကာလို့ရတယ် martis level ထိပေါက်ပြီးလဲတက်လို့ရတယ်လွယ်လွယ်လေးကောကိုတက်ဘလို့တက်လို့ရတယ်အဲ့ကာယာ ID ပေးပြီးတက်ဆရာမလို့ကာယာ ID ကအဲ့ cloud တွေပါအတွက်ထားပေးရမှာအခုတော့ကြောက်တော့တိမလားဟောကောင်နဲ့ဆောင်းရှောက်ပြေးနေတိမလားကာယာမရှိဘူးအေးဆေးပဲဆိုပြီးတော့တိမလားရှောက်ပြေးနေတယ်မထမ်းမှာပျော်နေဟောကောင်နဲ့ကကာယာဥတီမရှိဘူးဆိုပြီးတော့အားကျ brand screen ဘူးလား screen တော့ဗောဗလား group stake မှာပြင်နေတွေ့ရတဲ့အတင်း share channel နဲ့တင်နေပဲဟုတ်တယ် channel နဲ့ bank flat လား bank flat မဟုတ်ဘူးအဲ့ flash flash sg ပါ bro bank flat မဟုတ်ပါဘူး bank flat က qualify မဖြစ်ပါဘူးကောင်းလေကြောက်လေဘာမှမဖြစ်ပါလား farm ပေးလိုက်ရလေအေးဆေးပဲ sort တဲ့၃ကောင်တည်လေ sort နေရမယ် free time ပါရသားနေဘာလို့လောက်ကုလုံးကြာလဲ free time ပါနော် free time ပါတယ်ထိုးမီ Another strike. I'm a blade. So tension. Another strike. Radiant. Da bai le, da bai le. Da mulu o, lo chi. Di bua da da yi lo mulu. Domi bai ya yu ti ma. Di ya support yi bai pa ma the ya. Si he ba ga support ye, naw bi ho ba ga yan twi tet de ma. A lo twi tet da man ne ya, lak khan ne. A lo twi tet de so bi me le. Ho ba ga a lo de ge yi hi ni ye gao ni ma ma pa ra. A ya ya lo chi, lo chi da rest ya mulu. ဟုတ်ပါဘူးကောင်းတယ်အဲ့လိုပါလေပါလေ player display ပို့ကောင်းလား
အဲ့ကျတော့ဘလောက်ဒီစပီးရဒီကောင်ကျတော့ဘာဖြစ်လဲဆိုတော့အဲ့လိုမတ်စမန်လေးကိုဒါမှမထွက်တော့ဘူးဒီမှာဟိုဘက်မတ်စမန်ရှင်းရှင်းဆိုရင်ဒါမှမဟုတ်မသိတာတော့ဟိုဘက်ကလည်းဟိုဘက်ကကလောက်ကိုတော့ဒါမှမသိတာတော့ဒီဇိုင်းကျတော့ကလောက်ကိုအဲ့လိုဆောင်းသိတာတယ်ဒါမှကအဲ့လိုသိတယ်ဒီကအဲ့လိုတန့်နေပဲတက်လို့ရတာတန့်နေအဲ့လို ESP တက်တဲ့ item ဒီ item ကအဲ့လိုဟိုဟာတက်လို့မရဘူး ESP ကဒီဘောကအဲ့လောက်ကြီးအားလုံးကကျန်းတော်မှန်ပေမဲ့ဘယ်လိုပြောမလဲဟိုဒီ CM နဲ့ပြည့်လောက်တဲ့အထိတော့မလို့ပါဘူးตาเนี่ยเนาะยาเลยเปียดิตาเนี่ยจิ๊ดอ่ะแท้ตาเนี่ยเฉยๆเนาะจิ๊ดอ่ะแท้ป่ะถูกป่ะปวยจิ๊ดช่องเนี่ยเราไม่ป่าวเปียบอกเลยสรุปดีสเตทดีโลอินเตอร์เนชั่นแนลเลเวลยောက်ลายเนาะอกลงอ่ะซ้อได้เนี่ยจ๋าเปียดิล่ะโหลเมมาร์โลก็ไม่ป่าวเปียเมมาร์โลก็ไม่เล่นท่าโลก็ไม่เอาอกลงซ้อได้เนี่ยจ๋าဖြစ်တဲ့အတွက်ကြောင့်เนาะကျွန်တော်တို့ MSC တော့ဆိုလို့ရှင်ကรูซိတ်ကပါလေโจดတ်เนี่ยโอเน่เนี่ยလေဟုတ်တယ်ပါ3သိန်းလေဆုံးတဲ့သိန်းတန်းထွက်အဲ့မျိုးဆိုတော့အဲ့လိုတခြားနေရာပြမှာအိုးနေအိမ်ပြန်သွားဟုတ်တယ်မလားကျွန်တော်လည်းအိမ်ပြန်သွားသေးတယ်အဲ့မျိုးအဟိုးတော့ကလည်း bank flag ရယ် bank flag ရယ် blacklist ရယ်ဟုတ်နော်နောက်တင်းပါပါလေနောက်ဒီ turkey တင်းလေဒီနေ့2009ရယ်တင်း fire flash ဆိုတော့ဒီတိုင်းကြည့်ရရင် fire flash ဘာဆိုဘာမှမဟုတ်သေးဘူးလားကျွန်တော်လည်း short ထားရအောင်လားတော်သားပဲဘယ်အောင်လဲမသိဘူး south asia မှာဝင်စင်းနေမထည့်ဘူးဒါမှတကယ်ကြောက်လို့နေရှင်းတယ် rosa ဆိုတော့ remarkable performance ပြသွားတာပေါ့နော်ဒီ ਉਸ ဝတ်တနိုင်လားတနိုင်ပါရဲ့ဘရဒါလက်တက်ကန်ကအဲ့လောက်ကြီးမဟုတ်ပါဘူးလက်တက်ကန်ကအဲ့လောက်ကြီးမဟုတ်ဘူး flash လည်းအဲ့လောက်ကြီးမဟုတ်ဘူးဒါမဲ့အဲ့လိုပေါ့နော်လောင်းလူကြီးတွေဘာတွေတော့တဲသီးထားသေးခြင်းလေအဲ့လိုအမှားမခံနေခြင်းပေါ့နော်အဲ့လိုတော်ကြကြရင်သိမှာ21နေပါတော့ဖြစ်တဲ့အချိန်မျိုးမှာဘယ်လိုဖြစ်လဲဆိုတော့21နေပါတော့ဖြစ်နေနေထိုင်နေအမှတ်တွေဘာတွေနေသိရမလားဟိုအရင် OBG လိုမျိုးဟိုအဲ့လိုဟိုအမှတ်တူဘာလဲအမှတ်တူနဲ့ဘာ time record နဲ့ပြုတ်ပြုတ်သွားလို့မျိုးဖြစ်မှာဆိုလို့အဲ့လိုမျိုးဖြစ်မှာဆိုလို့ဒီကလားအဲ့လို21နေပါတော့ဖြစ်နေမှာဆိုလို့ဒူးစီးတစ်ခါနိုင်အောင်ဆော့ရှုပ်လို့21လို့ရင်ရှုပ်နေဦးမယ်မှာဟတ်တူဟတ်ဒီဘာညာတွေသိမလားအေးဟိုဘာလဲအမှတ်တွေအမှတ်ခွဲရတယ်ကျွန်တော်လည်း rule တွေချက်ဖတ်မထားဘူးဒါပေမဲ့တေချာတော့နှစ်သိန်းပြုတ်မယ်လို့ကြားရဟုတ်တယ်မလားနှစ်သိန်းပြုတ်မှာဆိုတော့ဒူးစီးနေနိုင်တာအကောင်းဆုံးပဲနော်အဲ့တော့လောင်ကြီးတွေဘာတွေသိထားလူကြီးတို့ဘာလူကြီးတို့အဲ့တော့ပြီးတော့ဟာဟူစာတွေဒီကောင်အဆက်စင်တွေနိုဗာရီယာဆော့မယ်ဆိုတော့တခါသိထားတာပေါ့နော်နိုဗာရီယာဟာဟူစာကိုကြောက်တော့ဆိုတော့ကျွန်တော်အဲ့ဆက်စင်တွေပါလေအဲ့ HD ဆိုတော်တော်ဆော့တယ် flash ကဆက်စင်တော်တော်ဆော့တယ်ဆက်စင်တော်တော်ဆော့တယ်ဆော့ဒါမဲ့ကိုကလို့ pressure ပေးနိုင်ရအောင်အဲ့ဆက်စင်လည်းဘာမှမဟုတ်ဒါမဲ့ဒီပွဲကအဲ့လောက်ကြီးဒါအောင်ဒီပွဲကကာကြာနူလုံတစ်ခါဆွဲထားတယ်ဒီပွဲလုံးမှာတစ်ခါဆွဲထားတယ်တစ်ခါဆွဲထားလို့ဒါခံစားနေလောက်ပထမဝဲဆို free ဘာမှမရှိဘူးပထမဝဲဆို free ကိုတို့တော့ညတော်လို့ရှင်လုံနေအဲ့ပို့ဆိုတော့ Angela refinance ဆိုတော့တွေ့နေအောင်တတ်ခံရဘာလို့လို့မရအောင်ဖလကာနဲ့ဆိုတော့မှနိုလန်အက်တီကိုကွက်ပြရှောင်ပြီးသိရမလားပြန်တူးချုပ်ပြီးတော့ပြန်အော်ရောဘာလဲကဘာဖြစ်သွားလဲရောင်သွားတာမရောင်းအောင်လိုက်ဆွဲမဟာဆွဲသားမှာအော်ဟေးကောဝယ်လိုက်နေတော့ဘိုးကမင်းကောဝယ်လိုက်နေတော့မှားတာပေါ့ကောကအဲ့လောက်ကြီးအတန်းရှင်းပေးသေးရမလို့ကာကြာတန်းရှင်းပေးရမှာကလောက်ပြီးရင်နိုလန်ကောကတော့သူလပူးရရင်သေရောလိမ့်မယ်ဘူးရရင်မရရင်မတရီပေါ့လည်းတက်လို့ရအေးဆေးပဲဘာမှဖြစ်မှာကြောက်ဆရာမလို့ဒီလိုနေရမှာဘာလောရမလို့ကျွန်တော်ပြောတာရှင်းလေးလားသူလဲ9ရောက်ကိုလဲ9ရောက်တိနေခဏလောက်ဆောင်းလိုက်ခဏလောက်ဆောင်းလိုက်ဒီကောင်လေးလဲမက်ဖွင့်ကျင်ပါပဲအဲ့လိုအချိန်မျိုးမှာကိုကကိုကုန်းလေးနဲ့ဘေးကနေပတ်ပြီးတည်မလားဘေးကနေပတ်ဒီနားလောက်ကနေပတ်ပြီးမူလာလို့ရတယ်ဒီနားလောက်ကပတ်ပြီးမူလာလို့ရတယ်ဒီနားလောက်ကပတ်ပြီးမူလာလို့ရတယ်အေးဆေးပဲဒီအောက်ကဝင်လေဘာလို့ဒီဘောဝင်မလဲကျွန်တော်ပြောဟုတ်တယ်မလားဒီမှာတရက်လောက်ဆိုရပြီ3လောက်ဆောင်းနေရမလို့ဒီမစ်မှာခရီးရှင်းမှုအတွက်ဒီကောင်လောက်ထားနိုင်ရပြီလပုပေါ့ဗျာလပုလောက်လပုဒီကောင်လောက်ထားပြီးတော့ဘေးကနေပတ်လိုက်ရင်အေးဆေးပဲဒီဘေးကပတ်လိုက်ရင်အေးဆေးပဲဗျာဒီဘေးကပတ်လိုက်ရင်အေးဆေးပဲဒါကျွန်တော်အခုဒါforward မရှိလို့ပြောရမှာမဟုတ်တော့forward ရှိနေလေကာယာဆိုတာဘေးကပဲပတ်ကြတာပဲဘယ်သူမှတဲမဆွဲဘူးတဲဆွဲရအကုန်လုံးကတိနေရှောင်းမှာပေါ့ဒီလိုမျိုးဘေးကဒီလိုပတ်လို့ရတယ်ဒီလိုပတ်လို့ရတယ်ဒီလိုပတ်လို့ရတယ်သိမလားအဲ့လိုမျိုးအဲ့လိုပတ်လို့ရတယ်ဒီလိုပတ်လို့ရတယ်ဘေးကဒီလိုဘေးကနေပတ်ဝင်လာလို့ရတယ်နောက်ဒီဘောကနေလို့ပတ်လို့ဒါမှဒီ tower မချိုးထားတော့ဗျာဒီဘောကပတ်လို့မရဘူးလား tower ချိုးထားရင်ဒီဘောကပတ်လို့ရတယ်ဒီနားလောက်ကနေလို့ပတ်လာလို့ရတယ်ကုန်းသေးလေးနဲ့အေးဆေးပဲဘယ်သူမှဟိုဘာဖြစ်ရမလို့ကြောက်ရမလို့ဒီမဟန္တာကြီးဟာဘလို့ဒီမဟန္တာဟ
ဒီဝန်တာတကယ်အောင်ပေးဘူးနော်ဟုတ်လို့ဘာလို့ဆိုဘာလို့လဲဆိုဟိုဘက်ကဂူနီဗီယာတွေအားလို့တွေကိုဒီမွန်တာနဲ့ပြရဆိုတော့မတန်ဘူးဘာလို့ဆိုအဲ့လိုတန်းချက်ကလာဆိုဒီမွန်တာအားပေးတယ်ဟုတ်လို့ဆိုတန်းချက်ကလာကြတော့ဒီမွန်တာနဲ့ပြရတန်းတယ်ဗျဟိုကဟိုဆက်စင်ချက်လိုက်ဖြစ်နေတာဒီဇိန်းနဲ့မှအသိရမလားနည်းနည်းလေးစင်သွားနေဟိုကောင်တန်းပြီးသေသွားမျိုးဖြစ်မှာဒီဇိန်းကိုအများကြီးသွားဖို့ကြာလို့ဒီလိုပွဲမျိုးမှာအဲ့လိုဆက်စင်ချက်ကလာတွေကလောက်တွေဆိုဒီဇိန်းနဲ့သာပြက်ဘာမှအဲ့ဒီဟိုဒီမွန်တာပဲထည့်မယ်အေးရှေ့ကောင်တွေကတော့သူကျွန်တော်တော့တေးွားလိမ့်မယ်ဗျာအဲ့ဒီအဲ့ဘာလဲအဲ့ဂူနီဗီယာတို့အာလောတို့ဆိုတာတော့သူဘာနဲ့တေးလို့တေးွားမှမသိဘူးတေးွားလိမ့်မယ်ဒါတော့ဖြစ်ကြပါပဲဂျက်ဆင်ဆိုလို့ရှိရင်ကျွန်တော်ပြောမယ်ကျွန်တော်တို့ဂျက်ဆင်ဂျွန်ဆင်ကားလီယာဆိုတာဒီကကျွန်တော်တို့ဘလူးချင်းတင်းတို့ထားဆောင်နိုင်တယ်အဲ့နေ့ချင်းထားဆောင်နိုင်တယ်ဒါမဲ့သိရမလားအောင်မသွားကြည့်လိုက်ပြမယ်ရလားအဲ့တော့ Justin လို့ player เนาะဒါတွေ့ကြုံရှိတဲ့ player เนาะအဲ့လို player တော့မှဒီလိုအမားကြီးရှိရသလိုရှိရင်တခြား player အခုမှလူငယ်တွေမှလည်းအမားကြီးအများကြီးရှိမှာပဲအဲ့ဒါကိုသွားပြီးတော့အဲ့ဒါသွားပြီးမဆော့သုံးကြအောင်မဆော့နဲ့လို့လို့မရဘူးလို့ဝင်ဆော့လို့လည်းမရဘူးဟုတ်လားမင်းမသွားဆော့နဲ့လို့သွားပြောလို့မရဘူးမင်းဝင်ဆော့လို့လည်းမရဘူးဟုတ်လားမင်းဝင်ဆော့ဆိုလို့ပူအောင်ဆိုးအောင်မယ်ဆယ်ကလောက်တည်နေမှာမင်းဝင်ဆော့လို့လည်းမရတဲ့အတွက်ကြောင့်သွားပြီးတော့သူ့ကိုသွားပြီးတော့သိရမလား bro ဆော့သုံးကြအောင်ပဲသွားဆဲမနေနဲ့เนาะလူတိုင်းကဒီချိန်မှာဒီချိန်မှာဒီလိုပဲဒီအခုမှသိရမလားဘေးမှာလည်း crowd တည်နေဖလပိုင်ဖန်နေနဲ့ဟာမသေး online ကနေခုံနေရမှာနော်ဝီစီရေမှုတ်ဝိုင်းမှုတ် loud speaker ရေမှုတ်သိရမလားဟာဘာမှမသိဘူး loud speaker ရေမှာအာတန်နေရစုံနေအဲ့ထားမှသိမလားစုံနေပြီးနှစ်ချက်နဲ့ပြီးရင်ပတ်ဝန်းကျင်ကလည်းသိရမလားနောက်ကဒုံဒုံတန်ရှိတယ်ဒုံဒုံတန်ဆိုတာသိရမလားအဲ့ဒီ gain တန်လေ gain တန်က enemy have been slain တို့သိရမလား enemy has slain နဲ့ target ဘာညာအဲ့အဲ့အတန်နေရနောက်မှာ hey နေရသိရမလားအဲ့ pressure ကြီးအဲ့ pressure ကြီးရှိတယ်အဲ့ကြားထဲကစော့နေရဆိုတော့ဒီလို performance ဆိုတော့ဒါလက်ခံပြီးလို့ရတယ်လက်ခံပြီးလို့ရတယ်လက်ခံပြီးလို့ရသိပြီလားတေယောတေယုံတေဖာမရှိရဆွဲရဲအဲ့လိုဖြစ်နေရမှာအဲ့လိုကာကြောအဲ့အဲ့လိုကလောက်ကိုဆွဲပေးရမှာအဲ့ဒါမှကလောက်ကမှတ်မှာအဲ့လိုပြောလို့မပြောအန်ဖိုးအကူအကောင်လေအဲ့လိုပြောလို့မပြောဘူးလေဘရိုမတူးဦးလေဘရာသာမြမမာအကူကအန်ဖိုးလာဆော့တော့မဆော့ခင်သူတို့ဖိလစ်ပိုင်မှာစတိတ်နဲ့ဆော့ပြီးသားလေဘရာသာသူတို့ဖိလစ်ပိုင်ဘရို MPA ဆော့ဘရိုမကြည့်ဘူးလားကျွန်တော်တို့ MPA အခုတော့ Indo MPA သွားကြည့်လိုက်အဲ့လိုပဲဟိုဘက်ကျွန်တော်အိုးနေတဲ့အာဂျူနဲ့ဆော့ရဆိုလို့ရှိရင်အာဂျူဘက်မှလည်းအာဂျူကင်းနေမကလူတွေကဘုံလေးဒရန်နေနဲ့တီးကြရတယ်။ဟိုဘက်မှလည်းအိုးနေက sorry ရောအဲ့တည်းမလား။အာပီအဲလူတွေရောဒရန်နေနဲ့တီးကြရတယ်။ MPA မှာရတဲ့အဲ့လို experience ရှိပြီးသားလေပြောတာ။မတူဘူးလေ။ကျွန်တော်က MPA မှာမဟုတ်တာဒါ qualifier ကြီးလေပြောတာ။ qualifier မှာဘာရှိမှလဲ။သွားမင်းတို့ဒီမှာဟို offline ဆော့ရဆိုလို့ပဲရှိတာ။ဘာမှ fan တွေက aura ဝူဝါ aura ဘာညာအားမျိုးလည်းမရှိ။နောက်မျိုးမှ crowd နဲ့ဘာမှဆိုင်ဘူးလို့ပြောတာ။တွေးမနေနဲ့မြန်မာ crowd နဲ့အဲ့ဒီမြန်မာ crowd နဲ့အဲ့ဒီတခြားနိုင်ငံ crowd တွေနဲ့မတူဘူးလို့တော်ပြီးတွေ့မယ်နော် state ပြင်ဆင်ပါညာအစအကွာကြီးရယ်ဒီလို m4 state နဲ့ဒီလို m4 msc m series msc state နဲ့ဒီ qualifier state ဆိုတော့ဘာမှသက်ဆိုင်ဘူးဘာ budget အပိုင်းရောဘာပိုင်းရောအကုန်အကွာကြီးနော်အဲ့တော့တက်လို့မရဘူးပြောလို့မရဘူးအကို sorry ပါညာဆိုတော့သူ့မှာ mpa season တစ်ခုလုံးဆော့လာ regular season ဆိုဗျာနော်2ကြော့ဆိုတော့2လဆော့ရယ်ဗျာအေး2လအတွင်းလုံးဒီ state ပေါ်မှာအေးဆော့လာအေးအေးဂျွန်ထိုးပြီးဆော့လို့ရတယ်အေး state ပေါ်မှာသူတို့လည်းအခု2လဆော့ဝင်လိုက်ဒီကောင်တွေ2လောက်state နဲ့ insort ဟောင်းလိုက်ရှေ့မှာသိမလား qualify ရောအဲ့ဒါဆို AC ပဲနောက်ပြတော့ပုတ်တယ်မလားကျွန်တော် insort ဟောင်းလိုက် state နဲ့နှောက်အဲ့ဒါမှလက်တုံနေသေးတယ်တော့လေဆဲအောင်ဝင်ကြတော့ဆဲအကြံတော့ဆဲပေါ့အားဆော်ကုန်းကြောက်လားမင်းနှစ်လောက်ဆော်ရပြီမမင်းသိမလားခုချင်းဒီလက်ကတုံရုံလားပေါ့အဲ့ဒါဆိုရင်တော့ဆဲပေါ့ဗျာမတက်နိုင်ဘူးသိမလားအဲ့ဒါဆိုတော့ဆဲပေါ့ဟုတ်လားတရမင်း bro အော်ဒီနေ့ဆော့မယ်ယနေ့မှသိရတော့ဒါဆောက်သုံးကြတာပေါ့နော်။အော်နေစင်းဆောက်သုံးကြလို့ပြောကြပါဦး။လူတိုင်းသိနေအော်ဒီနေ့ဆော့ရမယ်ဆိုတော့ဒါရီကသိ့သိထားမယ်ယာရီပေါ့။နော်ဘာလို့လဲဆိုတော့ဒါရီကဟိုတွေ့ကြုံမရှိအောင်အော်နေစင်းလည်းမဟုတ်လား။အရှိမလဲဟိုနှစ်နှစ်လောက်မြန်မာနိုင်ငံမှာကြီးစိုးထားတဲ့အသင်းသင်းနော်အဲ့ဒါအဲ့တော့နိုင်ငံသားပွဲလေခဏခဏသွားဆော့ထားတာဆိုတော့ဒီလောက်တွေ့ကြုံကတော့ရှိပြီးသားဖြစ်ရမှာမသိဘူး။အားမမသိဘူးဆိုတော့လည်းမတက်နိုင်ဘူး။ဒါကတော့ကိုယ့်အော်ဆောက်သုံးကြလို့ဆောက်သုံးကြကိုယ့်အော်ဆောက်သုံးကြလို့ပဲတွေ့ထားပြီတော့အဲ့ဒါကိုမဆဲဘူးလားဆရာမဆဲပါဘူးလားကျွန်တော် player တွေဘယ်တော့မဆဲဘူးလို့လဲသူကကောင်းကောင်းဆိုးဆိုးဘယ်သူမှမဆဲဘူးဘယ်သူမှလည်းဘယ်တော့မှလည်းဘယ်သူကြောင့်ဘာကြောင့်မှလို့အပြစ်ပုံမချဘူးအားလုံးကိုသုံးမကြလို့ပဲခံယူထားတယ်ငါသုံးကြလို့ငါမလုံးနိုင်လို့ပဲတွေးထားတယ် bro ဘယ်သူမှမပြောဘူးဘယ်တော့မှလည်းမပြောခဲ့ပါဘူးကောကထိုးတယ်အားနေထိုးနေဟိုဝိုင်းကြီးကဘယ်လို့လုံးလဲဟို
홈웨이 기관 뭐야? 그러면 기판 너무 잘. 홈웨이 애로 스페이 애로 루에네요. 그러고 애로 에디오 세가로 루에 다이네. 아아 레 쇼네 쇼네 야베. 이지야 상황 소라. 이지야 에디오 편매 광고 시고 남들. 좌인 봐야 뭐라 저런 뒤로 좌인 봐야 돼. 좌인라 누르는 놈이 봐. 아로 와로 이지야 안 뜨야. 대비 뭐지? 哎，不说了，一路都用熊娃来说的，不那边不是啊，就我呗，不要我们说先了，fuck。哦，好的啊，这样。好嘞，bro，好嘞，哎呀。那这边兄弟说没修路，brother。给饭，这边兄弟哦，这边兄弟说不要装我，brother。这边兄弟说没修，brother。dress shoe 嘞，这边兄弟说少天嘛，咋加工了？给不嘞嘛，dress shoe 嘞，这边兄弟说呀，他多少也得拿一万块钱压的，brother。给谁个嘛少嘞工的嘛？这边兄弟的玩家说没修，上完手了，不都把路说到底了？哎，路这边后边加工的生活，跟上来说也别对了。那我跟马斯的，跟马斯的没修说，不如还没来说叫，跟马斯的没修说的，跟上来还。不对，把跟你说的说，啊，没有，但那一年呢，没有，就那边那边对嘛，就那跟你说的嘛，跟你说那一年的嘛，那一年那个叫，历代的对嘛，国内都国内国外边那个国内外先有嘛，我讲我小表一样对嘛，然后我们看那样的对嘛，后来一路没有 stable 嘛，所以看嘛，我讲你二年嘛对嘛，过后你，哦，搬家 fuck you 搬家搬家，哎，过二年嘛不要对了，哎，有看那嘛没有，哎，有几个兄弟兄弟的说，不要嘛欺负老了，哎，有，欺负钱是谁啊？跟侬老关系，哎，有。但嘛，他老危险咩？跑不了是吧？不都嘛，路 stable 嘛，不然些关门开用点嘛。阿龙咯，那你都说，国外地震呐，国外国边震呐，国外都咪有地漏线呐，都咪有地漏了，国外边呢啊，双飞机呢，老呢嘛，对嘛，双飞机没有，双如果看边呢，双老呢，把那下一路没有些工点嘛。不说了，你讲你啊，现在我那都先做完的好了嘛，几番年是吧？不说了，这个啊啦，在哪也危险，多大在哪也危险啊？那路 pressure 也路。这边那个熊看的有是吧？不嘛，这个 stable 嘛，熊没看那个。上网输了 ，stable 嘛，熊呢？飞连上网输了，上网输了，他也有了没有？我那嘛，奶奶我没有弄电嘛，那个来长边，那个要长边弄边我边电嘛，我边来 A 边来，我来边弄边弄，那里弄边来电嘛。毕竟我搬家不是去搬家，我还烧锅来，还在路烧锅呢啊！双皮姐，刚才有没来没有？不老皮姐来路线，刚才有路锅来了没有？皮姐，阿拉木讲话不如呀嘞！A B brand 呢？我那等陪阿婆阿爷嘞，我那包来，还有杜梅。哎呦，对比下，哦呦，他怎么丢了个？啊，好的呀，你没得搞我啊？咋弄啊？啊？咋嘞呀？奥利向哪一位？PJ 一位。มันได้แปลว่าสอบไหมดินนั้นสกรีนสอบหรอบอกเลยต่อสอบหรอบอกสอบลงยาวคู่สุดละคู่เราสอบลงยาวเลยนะน้องจะไหนพี่เซนายควยนี่พี่สุดหรอรู้ใช่ไหมว่าเซนายบ้างเซนายทุนนี่พี่สุดสอบลงยาวเซนายควยนี่ส่วนสอบลงยาวเขาเลยตัวมันสอบเราใช่ไหมโซ่อะไรพี่อะไรอยู่ตัวอยู่ไอ้บอกตัวตัวลงยาวเราใช่ไหมตัวลงยาวเราพี่เลยกูนี่ไม่ชิวละกูนี่เนี่ยตัวมาดีกว่าตีปุ๊กันเนี่ยก็ตีไทม์บุ๊กเนี่ยมาดีกว่าอ๋อเหรอหัวเนี่ยเก่าอ่ะตัวเล็กอ่ะมาตัวเล็กมันเนี่ยเก่าอ่ะฟาร์มิกส์ก็คลุ้งมันมาเบาละตู้เล็กเช็ดตรงไหนตีเราเนี่ยเราอ๋อเข้าใจละ我那个火锅店对面了，
ဆောင်းဆိုတော့လုပ်တယ်ဖလက်တီးရဘာတော့ဟာ